မင်္ဂလာညချမ်းပါရှင်နေပြည်တော်မိုးလူဝတ္တနယ်ဇလဗေဒညချမ်းမှုစည်းထနာမှာ2023ခုနှစ်ဇန်နဝါရီလ31ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလူဝတ္တသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့ညနေ6နာရီခွဲချိန်တိုင်းတော်ရရှိခဲ့တဲ့အမြင့်ဆုံးအချိန်များကတော့နေပြည်တော်မှာ33ဒီဂရီဆက်စီရဲ့97ဒီဂရီဖာရန်ဟိုက်နဲ့ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ34ဒီဂရီဆက်စီရဲ့93ဒီဂရီဖာရန်ဟိုက်စီတို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မော်လဝဒကျွရုမှာဖျက်ရရှိတဲ့ပုံရကပ်ပလီပလေပြင်တောင်ပိုင်းမင်္ဂလာပင်လောတောင်ပိုင်းနဲ့နောက်လေပိုင်းတို့မှာတိမ်တင်တမာတိမ်ထုထက်နေပြီကပ်ပလီပလေပြင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လောတို့မှာတိမ်နေငယ်ဖြစ်ထွက်နေပါတယ်မြန်မာနိုင်ငံဘုံမှာကတော့တပြီလုံးလုံးမှာတိမ်နေငယ်မှာတိမ်တင်တင်ဖြစ်ထွက်နေတာကိုတွေ့ရပါတယ်အခုတွေ့မြင်နေရတဲ့ပုံကတော့မုံတိုင်းငယ်လမ်းကြောင်းပြမြေပုံပဲဖြစ်ပါတယ်ဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တိုင်းထကြများအရာမင်္ဂလာပင်လောင်းအနောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာအနောက်နောက်မြောက်ဘက်သို့ရွေ့လျားခဲ့ပါတယ်။အဆိုပါမုန်တိုင်းငယ်ဟာအနောက်နောက်မြောက်ဘက်သို့ဆက်လက်ရွေ့လျားနိုင်ပြီးနောက်အနောက်အနောက်တောင်ဘက်သို့ဝေကောင်တည့်ရက်2023ရက်နေ့မှာတိတိလင်္ကာနိုင်ငံကချေကိုဖျက်ချော်နိုင်တယ်လို့ခန့်မှန်းရပါတယ်။မင်္ဂလာပင်လောင်းအချိန်ဒီမှာကပ်ပလီပလေပြင်းတောင်ပိုင်းမင်္ဂလာပင်လောင်းတောင်ပိုင်းနဲ့အနောက်လေပိုင်းတို့မှာတိမ်တင်တမာဒိတ်ထူထက်နေပြီကပ်ပလီပလေပြင်းမြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လောင်းတို့မှာတိမ်နှင်းငယ်ဖြစ်ထွက်နေပါတယ်မြမပင်လေပြင်းမှာမြဝကျွန်းမမုံတမာခွေမွန်တနင်္သာရိုက်ကဲရိုရဲတချောင်းနဲ့ကမ်းလွန်ပလေပြင်းတို့မှာတခါတည်းရန်လေပြင်းများကြက်ရောက်ပြီးလှိုင်းတင်တမာလိုက်ကြည့်နိုင်ပါတယ်လေပြင်းများကြက်ရောက်စဉ်ရေပြင်းမြေပြင်းလေးဟာတနားကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်ကျန်မြမပင်လယ်ပြင်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြင့်မှာမြဝကျွန်းမမုံတမာခွေမွန်တနင်္သာရိုက်ကဲရိုရဲတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာခွနပီမကိုဝေခန့်နေ။ရခိုင်ကဲရိုရဲတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလေးပင်မှာခွနပီခန့်ရှိနိုင်ပါတယ်။မနက်ဖြန်မွန်တဲ့ချိန်အထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့တနင်္သာရိုက်တိုင်းဒေသကြီးတို့မှာနေရွက်ကြကြမိုးနှင်းငယ်ထချုံရနိုင်ပြီ။မန္တလေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်ထွန်းကောင်းစကိုင်းတိုင်းဒေသကြီးချင်းပြည်နယ်မကွေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာအများအပြားတန်ရပါမယ်နေပြည်တော်နဲ့ညီတော်အိုက်တို့မနက်ဖြန်မိုးတဲ့ချိန်အထိမိုးလူဝသချင်းနဲ့ခမန်းချက်မှာအများအပြားတန်ရပါမယ်အနေဆောင်မှုချိန်မှာ18ဒီဂရီဆက်စီရဲ့64ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတော်အတွက်မက်ဖန်မော်တဲ့ချိန်အထိမိုးလူဝသအခြေအနေခံမှန်းချက်မှာလည်းအများအပြားတန်ရပါမယ်။အနေဆောင်မှုချိန်မှာ18ဒီဂရီဆက်စီရဲ့64ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတော်အတွက်မက်ဖန်မော်တဲ့ချိန်အထိမိုးလူဝသအခြေအနေခံမှန်းချက်မှာလည်းအများအပြားတန်ရပါမယ်။အနေဆုံးမူချိန်မှာ18ဒီဂရီဆက်စီရဲ့64ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့တနင်္သာရိုက်တိုင်းဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရွက်ကြမိုးနှင်းငယ်ထချုံရနိုင်ပါတယ်။မုန်တိုင်းငယ်တဲ့တင်မုန်တိုင်းငယ်ချိန်နဲ့ဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တိုင်းထွက်ကြများအရာမင်္ဂလာပင်လောင်းအနောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာအနောက်အနောက်မြောက်ဘက်သို့ရွေ့လျားခဲ့ပြီးမြန်မာနိုင်ငံကိုကိုကျွမျိုးရဲ့အနောက်အနောက်တောင်ဘက်ရေမိုင်680မိုင်ခန့်ဟန်ဂျီကျွမျိုးရဲ့အနောက်အနောက်တောင်ဘက်ရေမိုင်985မိုင်ခန့်တိရီလင်္ကာနိုင်ငံထရီကိုမာလီမျိုးရဲ့ရှေ့ဘက်ရေမိုင်135မိုင်ခန့်နဲ့အိန္ဒိယနိုင်ငံကာရိုက်ကဲမျိုးရဲ့အရှေ့တောင်ဘက်ရေမိုင်255မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်မုန်တိုင်းငယ်ရဲ့လက်ရှိအခြေအနေမှာမြန်မာနိုင်ငံဘက်သို့ဦးတည်၍လျားမည့်အခြေအနေရှိပါသဖြင့်အဝါရောင်ဆင်ဟုသတ်မှတ်ပါတယ်။မုန်တိုင်းငယ်ရဲ့ဒီနေရာဘောချက်လီပီအားနယ်လေးတိုင်းတော်အဆိုပါမုန်တိုင်းငယ်ဟာမြန်မာစံတော်ချိန်18:30နာရီအချိန်မှာမြောက်လက်တီကျူ 8.6 ဒီဂရီနဲ့အရှေ့လောင်တီကျူ 83.5 ဒီဂရီမှာရှိပြီးဘောချက်လီပီအား1400ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုင်းတော်မှာတနအိုင်ကိုမိုင်30နှုန်းခန့်ဖြစ်ပါတယ်။နောက်24နာရီအတွင်းခန့်မှန်းချက်အဆိုပါမုန်တိုင်းငယ်ဟာအနောက်နောက်မြောက်ဘက်သို့ဆက်လက်ရွေ့လျားနိုင်ပြီးနောက်အနောက်အနောက်တောင်ဘက်သို့ကွေကတရက်2023ရက်နေ့မှာတည်ကြီးလင်္ကာနိုင်ငံကမ်းခြေကိုဖက်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။သတိပေးလို့ဆိုချင်အဆိုပါမုန်တိုင်းငယ်ရဲ့အချိန်ကြောင့်မ
ယဝကျွန်ပေါ်မော်ဒမာခွေမွန်တနေတိုင်းကဲရတဲ့ဆောင်နဲ့တန်းလုံးပဲလေပြင်းတို့မှာတခါတည်းရန်လေပြင်းများကြရောက်ပြီးလှိုင်းတင်တင်မှလှိုင်းကြည့်နိုင်ပါတယ်လေပြင်းများကြရောက်စဉ်ရေပြင်းမြေပြင်းလေဟာတနားရီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်လိုင်းမြေမှာမြဝကျွန်မမော်ဒမာခွေမွန်တနင်္သာရိုင်းရတဲ့ဆောင်နဲ့ကမ်းလွန်ပဲလေပြင်းတို့မှာခွနဲ့ပေမ9ပေခန့်ရှိနိုင်ပါတယ်အကြံပြုချက်တို့ဖြစ်ပါ၍မုံတိုင်းငယ်ရဲ့အချိန်ကြောင့်လေပြင်းတိုက်ခတ်ခြင်းများဖြစ်ပေါ်နိုင်ပါသဖြင့်ပြည်တွင်းလေကြောင်းပြန်တဲ့ရင်နဲ့မြဝကျွန်မမော်ဒမာခွေမွန်တနင်္သာရိုင်းရတဲ့ဆောင်နဲ့ကမ်းလွန်ပဲလေပြင်းတို့ရှိကန်ဒီကန်ဝင်ငါဖက်ရင်ရင်များတင်မောများအနေဖြင့်လေကြိုတင်သတိပြုနိုင်ပါရန်အတိပေးနှိုးဆော်အပ်ပါတယ်2023ခုနှစ်ဖေဖော်ဝါရီလအတွင်းဖြစ်ပေါ်နိုင်တဲ့လာနီညာအခြေအနေတွင်ဤကွေတာနေ့ရှိအပူပိုင်းပစိဖိတ်သမုဒ္ဒရာရဲ့ပင်လယ်ရေမျက်နှာပြင်အပူချိန်နဲ့လေထုဖြစ်စဉ်များမှာအားအနေငယ်ရှိတဲ့လာနီညာအခြေအနေတို့ကိုရောက်ရှိနေပါတယ်။နိုင်ငံတကာမိုးလေဝသဌာနများရဲ့သင်္ချာပုံစံပြုမော်ဒယ်များခန့်မှန်းချက်အရဖေဖော်ဝါရီလအတွင်းအားအနေငယ်ရှိတဲ့လာနီညာအခြေအနေမှာပုံမှန်နှစ်တစ်နှစ်တို့ပြန်လည်ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။လာနီညာဖြစ်စဉ်ဟာပစိဖိတ်သမုဒ္ဒရာမှာဖြစ်ပေါ်တဲ့ဖြစ်စဉ်ဖြစ်တော့လဲအဆိုပါလာနီညာဖြစ်စဉ်ကြောင့်အကျိုးတရားမှုမှာရေပူရာအဖြစ်အရှိတ်မှလေပွေလိုင်းများတိုက်ခတ်ခြင်းကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာလေပြင်းရတဲ့ရေဝင်များပုံမိုးဖြစ်ပေါ်လာနိုင်ခြင်းဒေသအချို့မှာညအခုချိန်များရောနေနိုင်ခြင်းနဲ့အချိန်ခါမဟုတ်မိုးရွာသွန်းမှုဖြစ်စဉ်များပုံမိုးဖြစ်ပေါ်လာခြင်းစတဲ့ရာသီဥတုဖြစ်စဉ်များဖြစ်ပေါ်လဲရှိပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00နာရီအချိန်ထုတ်ပြန်တဲ့မိုးလူဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေရှင်။